Mim YouTube mà YouTube. Thôi vậy là thầy. Đâu bạn? Ê thầy. Ê, chứ đi mình xô ra về. Hô bạn. Hô bì hô bì hô. Bạn, thầm mình ra đi là bạn. Sao mình gọi đi? Bạn, anh này ra lại bạn. Ê, ngà đi nê quà đi, phí hôn đi hình yêu yê, bê mong bê bia yê. Nó gọi ngà phá mà ngà bì gọn đi quà, là đi xì lê xì mì đó. À, là bì hô là à. À, bà, xa là chá ra bà đi nè nè. Mà đi. Nó? Ê, hô đi nó. Cô bà, mà tông lô à, chì đi mà gọn bà. À, bà, xa lại đi hà, bà lê phí hôn đi. Bà lê? Bì đô, bê mong bê bia. Bê mong bê bia. พี่รองับพ่อมางับพี่ก่อพ่อมาหอดเดงับพ่อมาหอกับพี่ก่อเอ้จะทําอะไรดีเว้ยบ่ะกูมาตรงลงมาแล้วฉินี่มากองบ่อะเจ้ามาตรงลงฉินี่มากองผิดตาผิดมาบ่ะเฮ้ๆๆลงซุมมาตรงลงซุมาบ่าเลยอ่ะหมอบอกว่างาจีนปูเลยเด้อกว่าอีนี่ไถ่เลยจ้ะอะบ่าอะเบนี่เด้บ่ลงดิเอ้บ่ดูเลยแมนยูเลยแมนยูไม่ไม่ไม่บ่เนี่ยตัวเนี่ยโชว์มาเลยลิฮอดตัวพี่กว่าตัวนี้มันไม่ชื่อเลยอ่ะไม่ชื่อเลยอ่ะกูตะนี้อ่ะมิสม
ချင်းနေမကောင်းဘူးမဒီလုံးဘာလုပ်လဲအော်အဖရေကျွန်တော်တက်ချုပ်ကြီးနေမယ်ဘလို့ဘာနဲ့စလဲအေးဟုတ်တယ်နော်သူလည်းချက်တာပရိပဲမတုံလို့မကောင်းအချင်းနေမကောင်းချင်းနေမကောင်းဟုတ်တယ်ဗျဟုတ်ဟုတ်ငါရတရားလို့အောင်မယ်မတုံလို့အချင်းနေမကောင်းဘူးဆိုတော့အဖရေရတရားမလုပ်နဲ့တကယ်ဘီဒင်ကိန်းကနန်းနဲ့ပြန်ကြည့်လိုက်မယ်ဆိုလို့ရှိရင်မအတုံးလို့မကတော့ဘူးဗျလုံးစမ်းအောင်လုံးစမ်းအောင်တမျိုးလောက်တင်းပြစမ်းမှာဆိုပြီးတော့အာချောင်းလိုက်ကြတယ်ကပါအသိန်းခံလိုက်ရတဲ့မျိုးတွေလေအခုဆိုရင်အများကြီးဖြစ်နေပြီပါလုံးစမ်းမှာပဲမျိုးတွေလေဒီမိုးမိတ်တို့မေတီလာတို့နော်မြင်းချံတို့ဒီမန္တလေးရမတရားတို့ဒီပခုတ်ခူတို့မိုးမိတ်တို့ပေါ့နော်အကုန်မပါပဲတချို့နည်းနည်းနည်းပါကုန်ပြီပါဟုတ်ဒီမြင့်ငယ်ပေါ့နော်မြင့်ငယ်မြစ်သားဟာရေရေရပါမြစ်သားမပါသေးဘူးလေဟောဗျာရေမကြတော့ပါဘူးကျွန်တော်ကြိုးရေးထားတာဒီမှာအင်းနောက်ပါမှာပေါ့ဟုတ်ပါဟာဟဲ့အဲ့ဒီကြိုးရေးထားလို့မရဘူးလေဟုတ်လားဟုတ်လားဟောအခုဆိုရင်ပြင်းဦးနေတဲ့မေမျိုးသူများခေါ်တဲ့မေမျိုးမပဲပါပြင်းဦးနေလဲအတူတူကျတာလေးပဲဟုတ်တယ်ဟုတ်တယ်ပါဟုတ်ဟုတ်တော်တော်ပါနေပြီပါတော်တော်ပါနေပြီဟုတ်ဟုတ်ပါဟာအဲ့တော့ဆိုဘယ်လိုလုပ်မလဲဟုတ်ဒီပြင်းဦးနေကိုငါတို့ကတကယ်အချက်ချာကြတဲ့နေအောင်တို့ရဲ့စစ်တပ်ရဲ့နေမြေဆိုပြီးတော့ငါတို့ကအကုန်လုံးအချက်ချာကြတဲ့နေအောင်ငါတို့ပါလေကွာဟာသွားပြီနောက်ဆိုရင်မော်လမြိုင်တို့မြိတ်တို့မနဲ့ဆတဲ့ကဏ္ဍနဲ့အကုန်လုံးပါတော့မယ်ပါဟာရမြိတ်တော်မှာအခုလှုပ်လှုပ်ပဲကျန်တော့လှုပ်ပဲကျန်တော့တယ်ပါမော်လမြိုင်နဲ့လှုပ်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 ဟုတ်တယ်ပါဟုတ်မုတ်တမမုတ်တမဟာသွားပြီဟုတ်ဟာသွားပြီဟုတ်တကယ်ချက်တာပရိနန်နေရောဟုတ်တယ်နောက်ဆိုအဘလို့ဘာလို့နေလို့သွားလို့ရတဲ့နေရာတနေရာပဲရှိတော့မှာချက်တာပရိနန်နဲ့ပတ်သက်တဲ့ဟာဘယ်နေရာလဲမဲစာတောင်ချေလေအေးစီးထွေးတီးမြေဝန်လီဟာရောရင်းပြတော့နဲ့ကွာလဝဲတုံတနာဇက်တူကြီးကငါရောက်သွားတယ်ကွာအဲ့ကိုမသွားချင်ရင်သွားမယ့်နေရာတနေရာတော့ရှိတယ်ဗျာငါကမဲစာတောင်ချေတော့မပို့နဲ့ကွာရောင်းဟုတ်ဟုတ်သွားမယ့်လမ်းတလမ်းတော့ရှိသေးတယ်ဗျဘယ်လမ်းလဲမရဏလမ်းလေမရဏလမ်းသွားမှာဟာဟေ့ရောရပါဘောမရဏလမ်းပို့နေပိန်လမ်းကိုပို့နေအေးငါတကယ်လို့များမရဏလမ်းသွားရင်ငါတယောက်ထဲမသွားဘူးတက်ချုပ်ကြီးနဲ့မင်းကိုပါခေါ်သွားမှာအဘအေးရနေတာကွာငါ့ကိုပြေးသက်တာခေါ်ရမှာအခုချိန်မှာငါဒီနှလုံးမကောင်းဘူးလန့်နေတယ်ဟုတ်ပါဟုတ်လမ်းဆုံမှာဒီဂျမ်းပုံတို့လို့မိုးဆူမလက်လက်ဆက်ဆက်တွေတွေ့ရတော့မှာဗျဟေ့ရောငါ့ကိုစကားချင်းချင်းလေးပြောကြမှာကွာဘာဒီလဲဒီလိုပါခရီးပင်လမ်းဆုံပေါ့နော်မင်္ဂလာတုံးခရီးပင်လမ်းဆုံမှာဒီအော်တိုဘာလ29ရက်နေ့မနေ့ရပေါ့မနေ့ရည9နာရီခွဲမှာမနေ့ရည9ဟုတ်ဟုတ်ဘာဖြစ်တာလဲ2029ဒီစစ်စင်ရေးကိုဂုံပြုတ်တဲ့အနေနဲ့ပါအဖားတို့ဂုံပြုတ်ပေးလိုက်တယ်ဟဲ့ငါတို့ဘယ်လိုဂုံပြုတ်တာလဲရဟုတ်ဒီလိုပါဒီမင်္ဂလာတော်မြို့နယ်ခရီးပင်လမ်းစုံအနီးမှာရှိတဲ့ကျွန်တော်တို့ခရီးပင်လမ်းအမှတ်68ကျွန်တော်ရဲ့တက်ကိုပါအေးအဝေးတိုင်းမိုင်းနဲ့ဝေးတိုင်းမိုင်းနဲ့ဖောက်ခွဲပြီးဂုံပြုတ်လိုက်တာပါဟာရေရေရဟုတ်ဘာဖြစ်သွားလဲအမျိုးညစ်တဲ့68ကတော့အယိုးဖြစ်တော့မယ်ဗျ။အေးနောက်ဆိုကမီးတင်းညိုလိမ့်မယ်ဆိုရင်ပြတော့ကြမှာမဟုတ်ဘူးနော်။ဟာဟဲ့။ဘာလို့ပြောနေတာလဲ။ဟုတ်ပါရဲ့အဝေးတိုင်းပိုင်းထိတာလေ။တစားစီထွက်ပြီးအယိုးတွေဖြစ်တော့မှာပေါ့။ဟာအဲ့တော့ဆိုရင်တွားပြီကွာ။တွားပြီငါရဲဖို့ဒီတနာဖို့ကောင်းလိမ့်တာတနာဖို့ကောင်းလိမ့်ပါ။ငါတို့ဒီ Standard Army မှာလေထက်ထက်တိုးလာသလိုတစ်ခုပဲရှိတယ်။ဒါလည်းဗျ။မုံဆိုးမာတွေမုံဆိုးမာတွေဟောမုံဆိုးမာတွေအေးဟောခုနကျွန်တော်ပြောတဲ့မအခရာကြက်တာပရိနံကြက်တာပရိနံတိုးပြန်ပြီပါဟောအဖရေဝေးလားကြည်စုလားထိမ့်မင်းလားအဖကြိုက်တာပြောမင်းကပြောမယ်ငါတို့ဒီစစ်တင်းကြီးဆိုတာလေလေအလောင်းအလောင်းတွေထက်ထက်ပြီးတော့မြုပ်နေရလို့လေဟုတ်နေရာမရှိတော့ဘူးဟုတ်ရေဝေးပဲဖြစ်ထိမ့်မင်းပဲဖြစ်ဖြစ်ကြည်စုပဲဖြစ်ဖြစ်ကြိုက်တဲ့နေရာမှာသာမင်းလှုပ်ထက်လိုက်တော့ကွာဟုတ်ပါဟုတ်အဲ့တော့နီနီနန်းနာပဲပို့လိုက်မယ်နော်ဟုတ်ပို့လိုက်ပို့လိုက်ဒီမသိမရှင်းဖြစ်နေတဲ့ကောင်တွေကိုရောပါโอ้มีอ่ะเลยง่าโหลาเมินเนี่ยท้องสันใต้ป่อกว่าโอ้ท้องสันใต้หอบีตบบ่ไปป่ะตบบ่ไปเออบ่เอปี่ตูนี่ก็ပြောနေရပြီบ่ပြောတာလေตีกันนี่ยိတ်ไข่อยู่ล่ะแหละยိတ်ไข่ก็ปี่กูไม่ปี่နိုင်หูเนาะแหละเฮ้ยตีกันนี่ยိတ်ไข่อยู่แล้วบ่รู้ก็ပြောอ่ะเลยหอ
ပြောတာဟုတ်တယ်ပါပြီးသူပြန်မရုပ်ပြောတာဟုတ်တယ်ပါအဓိကမင်းမပြောဘူးပဲဟုတ်ပါကျွန်တော်မပြောပါတကယ်ဆိုမက်ဆေ့တစ်စည်းဆိုရပြီဟုတ်တယ်မို့လားရတယ်လေဗစတဲ့ထည့်ဝါလေကရိုးကဟာရပါနည်းနည်းများွားပြီပြီးသူတွေပြောတာပါဟုတ်ပြီးသူတွေပြောလဲမင်းမပြောနဲ့ပြောပါလဲမဟုတ်ပြောချက်ဘူးကြံကုန်တော့တယ်ပြီးသူတွေခွေးခွေးကြိုက်တာခံနေရပြန်ပြီတဲ့ဟဲ့ပြပါဘာကိုခွေးခွေးကြိုက်တာခံနေရတာလေ
ငါဒီမှာချပြီးရတဲ့ကားတွေဟုတ်နော်တော်တော်ကုန်နေပြီလေကွာဒါတော့မှငါတို့ဒီစိတ်အောင်မတုတ်ထားဘူးနော်အိမ်စည်းကားဆိုပြီးတော့ငါချပေးပြီးတော့ငါတို့ဒီဘက်စကိုင်းဘက်တက်တော့လေဒီကားတွေရှမ်းပြည်ပြည်သွားတော့လေဒီကားတွေနဲ့ငါရဲဘော်တို့ဒီကဲဒီတင်ဆောင်နေရတာလေဟိုကောင်တွေကလည်းတိလို့ပြစ်ပြစ်နေငါကားတွေပဲဆုံရှုံနေတယ်ကွာသူတို့ကြီးကပြန်သိမ်းတာဘာဖြစ်လို့လဲအဲ့ဒါကြောင့်ဓမြပြန်တိုက်တာဗောပြည်သူတွေကဓမြတိုက်တာမဟုတ်သိမ်းလိုက်တာသိမ်းလိုက်တာအရင်လာနေတော့ကဗောနော်ဘာဖြစ်လဲကုံမဲဖမ်းတာတဲ့ဟိုလူနဲ့ကားကိုညှိနှိုင်းရင်ငွေပေးရင်ပြန်လွတ်ပေးတယ်တဲ့အခုတော့မရတော့ဘူးဗျဂျင်မောင်းတွေရောဖမ်းတယ်ဖြစ်ရရရငါပြပြမယ်နော်ရေမောင်းနေရောဖမ်းနေဆိုဖမ်းနေလို့ဖမ်းတာမဟုတ်ဘူးလေငါတို့ရှိမှဒီရဲဘော်တွေကနေပြီးတော့အာဒီရိုးရိုးတန်းတန်းမင်းဟိုအဝတ်စားဝတ်မဖီဝတ်စားဝတ်သွားလေသူတို့ကတိနေတယ်လေကွာအာနည်းနည်းစကားပြောလိုက်တာနဲ့ဟာဒီကောင်ဒီကေနဲ့ဒီဂလီနန်နဲ့ဒါစစ်သားဆိုတာတိတယ်ဟိုကကင်ထရင်ပါလေရေမောင်းနေကမတိဘူးလေကွာရေမောင်းနေဆိုတော့တပြည်သူတွေပဲလေကွာအဲ့ဒါနဲ့ငါကြားညက်ပြီးသူတို့ကဖမ်းပြီးတော့ငါလမ်းကြောင်းလိုက်ပို့ခိုင်းတာဘာတပြည်တွေကလည်းတော်တယ်ဘာလေအမတို့ဒီချာမှားထားတယ်စီမံချက်နဲ့ဖမ်းတာဆိုပြီးတော့လုံးဝပြန်မနေလုတ်ပေးဘူးပါလုတ်ပေးတယ်လုံးဝမလုတ်ပေးဘူးတော့ငွေရလဲငါတို့တောင်းကြည့်တယ်တော့တောင်းပါဟာနည်းနည်းများသွားပြီ80ရာခိုင်နှုန်းပေးရင်ကားတန်ဖို့ရ80ရာခိုင်နှုန်းပေးရင်တော့လုတ်ပေးမယ်လို့ပြောတယ်ပါအာငါတို့ကကြားပေါက်ကွာမင်းဘာမှမပြောနဲ့တော့မင်းမသိဘူးမပြောနဲ့တော့ကွာဟုတ်ဟုတ်မတထာရေးစားငွေတပြာပေါ့နော်ဒါပဲမချခင်အဘတို့တေရွာပေါ့နော်ဒါပဲဒါပဲမတထာရေးစားစားပြီးတော့ငါတို့တေရဟာညပါဒီလိုကပြောတာပါကျွန်တော်ပြောလဲမင်းမပြောနဲ့လို့မျိုးငါပြောထားတယ်နော်ဟုတ်ပါဒီပြည်သတင်းရှိလားရှိတယ်ပါရှင်းပြောဟုတ်ပါပါပလဲကြောင်လေးပြောလိုက်မှာပြောပလဲကြောင်ပြောပါဒီပလဲမြို့နယ်ကန့်တောက်အခြေဆိုင်ရဲစခန်းอ่ะပါဘာဖြစ်လဲအဘာတပြည့်တက်ချက်ကြီးလေဟိုတလောတော်ဖုံးဆက်သေးတယ်ပါအိုးငါရှိပါဖုံးဆက်ပြောတော့မဖို့တောင်းတာမဖို့ငါတော့ပေးနိုင်သေးတယ်လေဟုတ်ပါအခု तू อ่ะစာတက်သွားပြီအတိမခံတော့ဘူးပါဟလာဟုတ်ဟုတ်အေးဘလူဘလူပြည့်တယ်ဟောလုံဆမ်းမအောင်ဟိုလက်နဲ့ကိုပေးသေးပေးကိုရက်တန်းပြီးတော့ပါအမောင်တို့ကနေအလင်းထဲဝင်သွားတယ်ပါဖျောင်းငါ့ကိုရှင်းရှင်းလင်းလင်းပြောပါကွာဘာလဲဟောအဘရဲ့လက်နဲ့တွေကိုဟိုဘက်ကိုပေးပြီးတော့အလင်းဝင်သွားပြီကျွန်တော်တို့ဘာမှမရှိတော့ဘူးဟာဟုတ်ပါတကယ်ပဲလားဟုတ်ကဲ့ပါဟာတော်ပြီကွာခုတနေ့ကငါ့စီကမဖို့တောင်းတာလမ်းစိအဖြစ်သွားတာဗောဘာလမ်းစိဗောဟုတ်ပါဟာတော်ပြီတော်ပြီအဘအဘနောက်ကွယ်ရနဲ့လက်ကျိတ်ထိုးပြီးတော့အဘတပည့်တို့ဘာကိုတိုင်းအလင်းဝင်ခိုင်းနေတာမဟုတ်လားဗာအဲ့ဒါပဲဘယ်သူမှမပြောနဲ့တော့ဟုတ်ပါမင်းဆိုရင်ငါပို့ပေးမယ်ဟာဟေးရပါငေါအဲ့အဲ့လိုမပြောနဲ့အဲ့စကားတက်ချုပ်ကြီးသားရောက်သွားလို့ရှိရင်တော့တက်ချုပ်ကြီးနဲ့မတွေ့ခင်မာကြီးကငေါသွားနဲ့ခုတ်တန်နဲ့ငါသေလောက်တယ်ဟုတ်ဘာပေးလိုက်တဲ့သူမဟုတ်ဘူးပေးလိုက်သူဝင်သွားတာလေဗာအဲ့ဒါကွာမင်းထန်းတီကျိုကကြီးနေကဖြစ်တာကွာရောငါမပြောတော့မပြောဘူးပြောတော့မပြောမှတ်တော့မှတ်ထားလိုက်မယ်ဗာမှတ်ထားလိုက်မှတ်ထားလိုက်မင်းလက်ကျရင်ငါပို့ပေးဟာဟေးရပါဟုတ်တော်လိုက်တော့တော်လိုက်တော့ဟေးရလက်နဲ့ဒီဘလူပါွားလေဘာဒီပါွားလေမများဘူးပါဒီ G3 တစ်လက်ရယ်တနတ်တစ်လက်ရယ် G အချို့ရယ်လက်ပြပုံတစ်လုံးရယ်ပါဟာဟာဟုတ်ပါအဲ့ဒါတော်တော်များများပါွားပြီလေဟုတ်ဟုတ်ပါဟာဒီကောင်ရက်ဆက်နေတာကွာဟုတ်ပါကလည်းစုတုံငွေပြန်ပေးတယ်ပါဘလောက်ပေးလဲ83သိန်းပါဟာကွာငါ100ရမယ်ထင်တာကွာပထမတစ်ခေါက်ဟိုကောင်လေးတော်တော့100ရတယ်ဘာလို့1000လောက်ရမှာနော်1000လောက်မကောက်ငါ1000လောက်ဒီမှန်းလားဟာဟေးရပါဘာလို့ရှော့ပြောနေတာလဲဟုတ်ပါဟုတ်ဘာလဲအလင်းဝင်မယ်ဆိုရင်တဲ့ဟိုဘက်ကနေဖို့ထိုင်ဖို့ရောအလုတ်ကင်ခွင့်လန်းနေရောအကုန်လုံးစီစဉ်ပေးမယ်လို့ပြောတယ်။ရရရရငါတို့ကအလင်းဝင်နေရာအကြောင်းမရှိဘူး။ဟုတ်ပါ။အလင်းဝင်နေရာအကြောင်းမရှိဘူး။အလင်းဝင်မယ်ဒီကောင်လေးရှိမဝင်ဘူး။အာဖရိကမှာသွားဝင်မှာပေါ့။ဟုတ်ပါမင်းကလည်းတည့်ရဲ့သားနဲ့ကွာ။ဟုတ်ပါ။ပြည်သူတွေကလည်းပြောတယ်ဗျ။ဘာပြောတာလဲ။တက်ချက်ကြီးကတော့လူစိတ်ဝင်သွားပြီတဲ့။ဘာတော့လူစိတ်ဝင်မှာလဲတဲ့။ငါတို့တွေကလူစိတ်ဝင်သေးဘူး။ဝင်တဲ့နေ့ပြောမယ်။ဟာ။ပြည်သူတွေကပြောတာလို့သားပြောတယ်လေဗျ။ပြည်သူတွေကပြောလဲမင်းမပြောနဲ့လို့မြို့ငါပြောတာရယ်ပေါ့။ဟုတ်ပါ။အေးဟုတ်ပြီ။ဟုတ်တရင်ပြောဟုတ်ဒီနေ့တရင်နေပြောတော့ဟုတ်ပါသူပြောနေနေပိတ်တလီနဲ့ဘေးပြစ်တဲ့တရင်တွေငါရှိတေဆောင်လာတယ်ဟုတ်ပါဟာပြင်းဦးနေအကြောင်းလေးပြောလိုက်မယ်ပါအော်ပြင်းဦးနေကမကုံသေးဘူးလားကုံသေးဘူးကုံတော့မယ်ပါအေးအဲ့ဒီကုံတော့မရဲ့ကွန်ကစောက်နေတာအဲ့တော့ကြိုပြောထားတာလေကြိုပြောထားအဲ့ဒါမှငါလည်းအစင်းသေးပြေးလို့ရငါများသွားပြီငါကောက်ထုတ်ထွက်လိုက်တော့မယ်နော်နောက်နေ့ကျွန်တော်ဆောက်ရဲပေါ်မှာပြင်းဦးနေမရှိတော့မှကြောက်လို့ပါပါရဲ့ဟုတ်ဟုတ်ဟုတ်ဒီအဘတို့ရဲ့ဒီလိုတာမရလို့ပေါ့နော်ဇရာကြနေတယ်ကျွန်တော်တို့ရဲ့တက်ချုပ်ကြီးရပါတော့ဒီလောက်တိုင်ပတ်နေတာတော့မှတက်ပိုင်နေလှုပ်ရှင်သေးတယ်ဗျအေးကောတက်ပိုင်ရကိုလှုပ်ရမယ်လေကွာမင်းနည်းနည်းဟာရောက်ဟာတော့လိုက်တော့တော်လိုက်တော့တော်လိုက်တော့ငါတို့ရှိမှာဘာရှိလဲဆိုတော့မြင်မြင်တက်ပိုင်ဟုတ်ယရနာမြင်ရင်အစိုးရပိုင်တိတယ်နော်ဟုတ်ပါလက်ရှိအစိုးရကိုလှုပ်ထားတာဘယ်သူကလှုပ်ထားလဲ
ဒါပဲလေဟုတ်ဒါပဲလေဟုတ်ခုလုံးအမထွက်ရဲတော့တကူကရှင်ဘရင်ဖြစ်တော့အပြစ်မဲ့ပြည်သူတွေအထောင်းခံရတာပေါ့နော်ဟာဗောမင်းဟာလေဟာတကူကရှင်ဘရင်ဖြစ်တော့ဆိုတော့ဘယ်တချို့ယူမင်းပြောရတာဟုတ်ပါပြည်သူတွေပြောတာပါပြည်သူတွေပြောလည်းမပြောနဲ့တော့ပြည်သူတွေနဲ့ရွလွှဲလွှဲမချနဲ့ဟုတ်ပါတချို့စကားတွေကပြည်သူတွေပြောတာမဟုတ်မင်းပြောနေတာဟုတ်ဘူးပါဟုတ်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 ပြောဟုတ်ဒီပြည်ဦးလေမျိုးကပေါ့နော်ဒီရေချမ်းအိုးရက်ကွက်မှာရှိတဲ့ဒီပြည်သူပိုင်မြေဧက200ကျော်ပါဘာဖြစ်လဲဒီတပ်ပိုင်မြေဖြစ်သိမ့်ပိုက်ဖို့အဘားတို့ဂျိုးပန်းနေတဲ့အချိန်မှာအာရရရရရရအဘားတို့ဆိုတဲ့စကားငါ့ကိုထည့်မိပါဘာမပါဟုတ်တယ်တက်ချုပ်တက်ချုပ်ကြီးတက်ချုပ်တော့မှမဟုတ်ဘူးတက်ချုပ်သူ့သားကိုသူကပြောမျက်နှာတွေ့တာလေကသူ့သားပေါ့နော်ဒီမျက်နှာစာတန်းမှာရှိတဲ့မြေက90ကိုယူမယ်ဆိုတော့ဗျကျွန်တော်မသိတော့တခုမေးမယ်ဗျဒီတက်ပိုင်လို့လည်းပြောတယ်ဒီတက်ချုပ်သားကလည်းဒီမြေက90ယူမယ်ဆိုတော့ဒီကျူကျူကရောတက်ပိုင်မယ်လားဗျเออตูแลตับไปมั้ยอะยินน้อတော့ป่ายน่ะบ่อခုတော့မป่ายတော့อยวยอ่ะจ้ะฮ่าเนี่ยยาบะมึงเนี่ยง้าวาดิเนาะตูตาตูตาอยู่เลยဆိုတော့ तू อ่ะเนี่ยตับไปลาโลบะเมี้ยจิดาบะเมี้ยสกาเนาะดีมาเว้ท้าတော့ดีมาเว้ท้าတော့ဟုတ်ပါดีมาเว้ท้าတော့ပြောပြเนี่ยကျွန်တော်စကားလောวาပြီးจองวาดาบะเออๆดีมาเว้ท้าတော့อบ้าด้วยเหรอบะเนกยะละบะง้าတော့ไม่อยู่กว่าบะรู้เลยဆိုတော့ดีปิ้งเนี่ยเราก็ง้าไม่อยู่เลยกว่าเมี้ยกะโลลောက်มาซื้อปี้ๆเลยกว่าบดุมาแล้วไม่ติดอูดาแม้ตูตาก็တော့ပြောတယ်อบ้าด้วยတော့ปี้เมยแหละดิแม้ไม่อยู่ไม่อยู่ไม่อยู่คุณน่ะไปนะไปกวยเอ้บออะไรดิซุไม่ซู้ฮ่าเฮียยาคุณน่ะไปนะไปกวยกูก็บ้าเลยเมี้ยง้าออกดาหูเต็มหญุ่มแม้ဥษาโหเนี่ยสควยอัฟฟี่ดิตั่วทาล่ะคุณน่ะไปนะไปกวยก็ไม่ตั่วเลยတော့ไม่ตั่วเลยอูโลโลเซ่ဟုတ်บาตะดิ้งฉีดีเลยเฮียมาပြောပြမယ်กว่าဟုတ်ငါတို့ရဲ့สแตนดาร์ดอาร์มี่ဆိုတာရုရှားမြန်မာပေါင်းစည်းထားတဲ့တပ်မတော်လို့ပြောလို့ရတယ်။အဲအဲ့ဒီမှာငါတို့ရုရှားဘက်ကနေပြီးတော့ငါတို့စစ်လက်နက်ပစ္စည်းတွေထောက်ပံ့ကူညီဖို့5ဘီလီယံလောက်တန်ကြီးရှိတဲ့ပစ္စည်းတွေစစ်လက်နက်တွေလက်နက်ခရမ်းတွေအခုရောက်လာတော့မယ်လို့ပြောတယ်။ဟိုဘက်ကလှုပ်ဖို့လားကဟိုဘက်ကငါတို့လှုပ်ဖို့ပေါ့။ဟာဟေ့။ဘာစကားကောင်းပြောနေတယ်။ဟုတ်ဟုတ်ပါ။အဲ့ဒီ5ဘီလီယံလောက်ရှိတဲ့လက်နက်ခရမ်းတွေအကုန်လုံးကိုမင်းဒီလက်နက်ခရမ်းတွေကဘယ်ဟိုသွားမယ်ဘယ်ဟိုသွားမယ်ဘယ်ဟိုသွားမယ်ဆိုတော့မင်းပို့အစီအစဉ်လုပ်တာနေမြေဒေသတွေခွဲဝေဖို့ကျွန်တော်စီစဉ်ထားပေးပြီပါဟုတ်ပြီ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 နောက်ထပ်မင်းဘာတွေကိုရှိပြီလဲဒီစကိုင်းတိုင်းပေါ့နော်ဒီစကိုင်းတိုင်းအထက်ပိုင်းဒီကလေးမြို့တောင်ပိုင်းတာယောက်ဒီကျေးရွာမှာပါဟုတ်ပြီဒီကျွန်တော်တို့ကလေးနိပညာတက်ကတူအကြောင်းမှာတက်ဆွဲထားတဲ့ဘာဖြစ်လဲစစ်ကောင်စီတက်တာပါအေးဆယ်ဦးကိုအလစ်ငိုက်ပြစ်ခတ်လိုက်တာပါဟုတ်ပါကဘာဖြစ်သွားလဲငါတို့ဘက်ကသုံးဦးတည်ဆုံးသွားတယ်ပါဟာဟုတ်ပါဒီကောင်ကြီးကလည်းကွာလုံုံကြီးမကောင်းလိုက်တာကွာလုံုံကြီးချထားပါလူငါအတန်တန်ပြောတယ်ကွာဟုတ်ပါကောင်နဲ့ပေါ့ပေါ့ဆက်ဆက်တွေပဲတဖေးနဲ့ငါတို့ဒီတက်မလို့ကြီးကဆုတ်ယုတ်လာပြီမနဲ့ဒီကောင်ကြီးကစပားကွန်ချုပ်ဖို့သွားတာပါဘာစပားကွန်စပကွန်ချုပ်ဖို့ပြောတယ်ဟုတ်တယ်စပကွန်ချုပ်ဖို့ဟုတ်တယ်စပကွန်ချုပ်သွားတာအေးပါအပါအဲကြားမှာဖြတ်တိုက်လိုက်တာပါဟာတက်တိုက်လိုက်တာဟုတ်ပါဒီ28ရက်နေ့ဒီနေ့ပေါ့နော်ခုနကပဲတင်ရတအောင်တက်မတော်တွေရပါနော်တအောင်တက်တွေကဒီခန်းကိုရွာကိုပြန်ပြီးတော့အပြင်းထန်တိုက်ခိုက်နေပြီပါဟာရရရရအဲ့ဒါငါတို့ဘက်ကလူရဲလက်နဲ့ရင်အပြည့်စုံရှိတယ်လေဒီကောင်လေးပြန်တိုက်ဖို့အမိတ်ပေးလိုက်တော့လေဟုတ်ပြန်တိုက်ဖို့အမိတ်ပေးရမလို့တော်တော်ခံနေရပြီပါဟာရရရပါဘာလို့ဒီမှာလူရဲလက်နဲ့ရင်အားရှိတယ်ဒီဘာလို့ငါတို့ကခံနေရတာလဲဟုတ်ကဟာတိုက်တော့တိုက်တယ်ပါတောင်ပြင်းမြောက်ရောက်ဖြစ်နေလို့ပါဟာမင်းတို့ငါ့ကိုပြောတော့မယ်ဘာလို့ဒီပြင်းဟိုရောက်တယ်တောင်ပြင်းမြောက်ရောက်တယ်ပြောအောင်အဖသူတို့တွေကစိတ်သက်တည်နဲ့တိုက်နေကြတာကျွန်တော်တို့ဘက်ကလူတွေကဘာလို့ခိုင်းလို့လုံနေရတာဒီစကားတွေယူမလာနဲ့ငါတို့စစ်တပ်မှာရှိတယ်လေရေပါလာပဲလူကြီးနဲ့ရေဘူးပေါက်တာမလူကြီးတို့မြို့ငါပြောတာရမလားရအောင်တိုက်ဟုတ်ပါဟုတ်ပါရအောင်တိုက်ရေဘူးပေါက်တာမဟုတ်ချင်းညာပေါက်လို့ပါချင်းညာနဲ့တင်ချင်းညာတော့အဖာမရှိဘူးအပေါက်တည်းပါဟုတ်ဒီအညာဒေသမှာလဲပေါ့နော်ဒီစစ်စင်ရေးတွေပေါ်ဆောင်မှုတွေလုံနေပြီပါကောင်းတယ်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 ဟုတ်ပါကခိုးဘက်ကလုတာငါတို့ဘက်ကတော့ဘယ်နီးနဲ့မှမလုံနိုင်ခိုးဘက်ကလုတာပါခိုးဘက်ကလုတာငါ့ကိုနာမပြောနဲ့လေဟုတ်ဒီ KNL ဒီတက်မဟာကပေါ့နော်ဒီလက်ရင်းတပြည့်တွေပေါ့ဒီ2029ပထမလိုင်းဒုတိယလိုင်းတွေမှာပါဝင်နေပါပါဝင်ခဲ့တယ်ပါပါဝင်ခဲ့တာအဲ့ဒါဘာဖြစ်လဲငါတို့ကပြန်တိုက်တော့မှာအဘတို့ကဘယ်လိုင်းမှာကျွေးမှာလဲတဲ့အေးငါတို့တွေကဘယ်လိုင်းမှာကျွေးလို့တော့ဒီတတိယလိုင်းလောက်မှာဆိုငါတို့ကအမြင့်ပြက်ပြီးငါတို့ကရှိုးမှာဟာဟေ့ရပါငါဘယ်ထိုးနေတော့တွေ့တော့မယ်ခိုးဘက်ကမေးလို့ပါဟုတ်ခိုးဘက်ကမေးလဲမင်းမပြောနဲ့လေဟုတ်ပါဟုတ်တော့ကိမင်းနဲ့အကြောင်းလေးဆက်ပြောလိုက်မယ်ပါအေးပြောပြီးပြန်တော့ဟုတ်ပါမင်းသမီးနေကုန်ပြီမလားဟုတ်ကုန်ပြီပါမျိုးတွေလည်းကုန်တော့မယ်ပါမျိုးတွေလည်းကုန်တော့မယ်ငါတိတယ်ငါတက်ချုပ်ကြည့်ငါမတင်ပြရဲဘူးဟုတ်ပါကျွန်တော်သတင်းပေးရမယ်မျိုးတွေကုန်တော့မယ်လို့ပြောတာပါဟုတ်အဲ့လိုပြောပါအဲ့လိုပြောဒီကိရင်ပြည်နယ်မြောက်ဒီမျိုးပါပေါ့နော်ဒီအခြေအနေမလှလို့အမောင်တွေကြနေတယ်ကျွန်တော်အောင်စီရကိုဘာဖြစ်လဲဂျူဟာအစ်စ်နဲ့တမူပြန်ကင့်လို့ရအောင်ဆိုပြီးတော့ဥပေါင်းတက်ဖွဲ့တွေပါဒီတက်မ44ရဲ့တက်မ55ရဲ့ဒီစကားခ12ဒီ
ဒီပူပေါင်းစစ်ကြောင်းကိုဗျစေလွတ်ထားလိုက်တယ်ဗျကောင်းတယ်ကောင်းတယ်ကောင်းတယ်ဟုတ်ပါလက်နဲ့အပြည့်စုံလူရင်အပြည့်စုံနေပေါ့နော်ဟုတ်ပြီဟုတ်ပြီအချိန်တွေပါတွေ့အဲ့ချိန်မှာဒီတောင်ပိုင်းတိုင်းစစ်ဒေသဟိုဘက်ကပေါ့နော်အမှတ်3ဒီဘျူဟာ32ပူပေါင်းစစ်ကြောင်းနဲ့တွေ့တဲ့အချိန်မှာဗျမတို့ကပြန်စော်တာပေါ့စစ်လက်နဲ့ခဲရန်နေပြည့်စုံအောင်နဲ့သွားတာလေးဗျဟုတ်တယ်ဟုတ်ဟုတ်ဗျစစ်တပ်ထားဘာလဲဒီကောင်နေတီးသွားလိမ့်မယ်ဒါပဲဒါပဲထိုးကြွေးတာလေထိုးကြွေးပလိုက်တာမတို့ကပါဝါတဲ့လက်နက်တွေအကုန်လုံးပေးခဲ့တယ်မလားဟာဗျဖျော်ဗျာဗျကုန်ပြီလားမကုန်တော့မကုန်သေးဘူးဗျမကုန်သေးဘူးကုန်အောင်ပြောကုန်ပြောပြောမင်းပြန်တော့ငေါ့အားရှိရအများပြတော့အများပြတော့ထိခိုက်တန်ရာရရှိတယ်ဗျကြံတဲ့ကောင်တွေကတော့ဗျဘာဖြစ်လဲထွက်ပြေးတယ်ဗျအောင်စီရဆိုတော့ငါတို့ရဲ့တကယ်ကွာမန်ထိုင်ကြီးလေကွာအဲ့ကောင်တွေကထွက်ပြေးရသလားထွက်ပြေးတယ်ဗျဟုတ်ဟာဟုတ်ဟုတ်ဟိုဘက်ကရသွားတဲ့ဟာကတော့ဒီကြီးကားဗျာရှစ်ခုပေါ့နော်ဒီလက်နဲ့ခဲရန်လက်နဲ့ကြီးခဲရန်ကြီးတွေအများကြီးရရှိသွားတယ်ဗျဟုတ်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 ပြီဟုတ်စက္ခကြဆုံးပြည်သူပြောမစုံမအားလအမြန်သေးပြည်သူပြုံးမှန်းဝေတဲ့ဗါရေကောင်းလိုက်တာကွာအဲ့ကပြားလေးကငါဒီစုကရည်တိမှနောင်းနေငါပြတ်ရင်ငါလုံးပြီးတော့မသွားလိုက်တော့မင်းသွားလိုက်တော့ဟုတ်ပါအေးဟေ့အောင်စီရကောင်းတွေကိုမှားလိုက်ဟုတ်နောက်တစ်ခါမင်းတို့အဲ့လိုလုံးရင်လို့အောင်စီရမင်းတို့လောင်နေကြဖြီးပြီးပေါင်နေကွာနေပြီးခွတ်ဆေးထားလို့ပြောလိုက်တော့သွားလိုက်တော့ဟုတ်ကဲ့တဲ့ဟုတ်ကဲ့ပါဟာဟိုကောင်လည်းကွာငါ့ကိုတရင်နေငါ့ကိုလေတလွဲတည်းပဲငါ့ကိုပြောပါတယ်ငါလေးစိတ်ကြည်နူးစရာငါကျင်နေစရာတရင်တစ်ခုမှမပါဘူးငါတို့ဘက်ကခံရတယ်ဆိုတဲ့တရင်တွေပဲငါ့ကိုပြောရတယ်ကဲပြောမင်းရောပါတရင်တွေပါလေကောင်းတယ်ကောင်းတယ်ဒီတစ်ခါတော့တရင်ကောင်းတယ်ဗျဟုတ်ပြီဟုတ်ကဲ့ဟုတ်ကဲ့အဲ့လိုလှုပ်ဆမ်းမှာစကိုင်းတိုင်းကလေးမြို့တာယာဝတီကျွေးရနားမှာဒီဇပက်ကွန်တွတ်ကျုံနဲ့ဖွဲဖွဲတွတ်ကျုံနဲ့ပေါ့နော်ဖွဲတွတ်ကျုံနဲ့စစ်ကောင်စီတက်ကိုဟေးကဘာလို့ဖွဲတွတ်ကျုံတာလဲ तू ဖွဲနှုတ်စားမလို့နေမှာပေါ့ဖျောင်းဟုတ်ပြီကောင်မင်းဒီကားတွေပြေးတယ်လေကွာဖွဲနှုတ်ဆိုတာကငါတို့ဝက်တွေပါတွေကျွေးဖို့ဖွဲနှုတ်တွတ်ကျုံတာဟုတ်နော်ငါတို့စားဖို့မဟုတ်ဘူးနော်ဒီငါတို့တက်သားတွေစားဖို့မဟုတ်ဘူးဝက်တွေပါတွေနော်စားဖို့ဆိုဖွဲ့နှုတ်ပါကြုံတာအအောက်လက်ငယ်သားတွေရှိရိတ်ခါမှမရောက်တာဘာလို့ပို့တာဟုတ်ရောက်တယ်လေငါတို့ပို့တယ်လေဟုတ်လေနဲ့လွင့်ပြီးတော့ဟိုဘက်ပါသွားတော့ငါတို့မသိဘူးလေဒါသူတို့တိုင်းနဲ့သူတို့ကံပေါ့ကွာအခုစားနေရိတ်ခါပြက်လို့တဲ့ဖွဲ့သွားကြုံနေတယ်ဖွဲ့နှုတ်စားမလို့တဲ့အေးအဲ့ဒါဘာဖြစ်လဲဟုတ်ကဲ့အဲ့ဒီဖွဲ့သွားကြုံတဲ့တက်ကိုအလေးငိုက်မှတော်လိုင်းတက်တွေပြစ်တိုက်လိုက်တာပြစ်တိုက်တော့ဘာပြောပါလဲငါ့ကိုထိသွားတယ်ဗျဟာတေးပြီလားအဲငါ့ကို3တော့တည်သွားတယ်ဗျ3ငါ့ကို3တည်သွားတယ်3တည်သွားတယ်2ယောက်တော့တန်းရရပါတယ်ဗျကွာအဲ့ဒါသူတို့ဒီလိုလောက်ခွာရတည်သွားတဲ့လူကိုအလောင်းပြန်ကောက်မနေနဲ့လူကုသူတို့သွားတဲ့ဇပခွန်တို့ဖွဲ့လူတို့ရှိတယ်မလားအဲ့ဒါနဲ့ရောပြီးတော့ဒါမီးရှို့လိုက်တော့လို့ပြောလိုက်ကြားလားသူတို့ကအဲ့ဒီတည်သွားတဲ့3ကိုဒီတိုင်းပြစ်ထားခဲ့ပြီးတော့လက်နက်တွေကောက်ပြီးတော့တန်းရရတဲ့လူကိုခေါ်ပြီးတော့သူပြန်ပြေးတာနောက်ကြောင်းပြန်ပြေးတာဟာဒီကောင်နေရာလေကွာတန်းရရတဲ့လူလေထားခဲ့လိုက်လေကွာငါပြောတာရှင်းရှင်းလေဒီကောင်တွေခေါ်သွားတော့ခྱི་ဖိနေတာဗောဟာဟာအေးဟိုရောင်းလေအဲ့နှစ်ယောက်ကိုတခါဖွဲ့နှုတ်ကကြိုကျွေးရအောင်မယ်ကြိုကျွေးရအောင်မာဒီဆက်ပြုံးမရှိတော့ဖွဲ့နှုတ်ကိုဒီနှစ်ယောက်ကပုံပုံသွားမှာပေါ့နော်တော်လိုက်တော့တော်လိုက်တော့ဆက်ပြုံးဆက်ပြုံးအဲ့မှာပြီးတော့ဒီကျွန်တော်တို့ပြန်လာတဲ့လူတွေကအခဲမကြေလို့ဆိုပြီးနောက်တစ်ခေါက်အဲ့နှစ်ယောက်ကိုစစ်ကား၄စီးနဲ့ပေါ့နော်လူအင်အား220ကျော်နဲ့လူအင်အား20ကျော်နဲ့ထပ်သွားတာထပ်သွားတာဟိုရောက်တော့တော်လိုင်းတက်တွေကမရှိတော့ဘူးလေဟာမရှိတော့လို့ဆိုတော့ဒီကောင်ကဘာလို့အင်အားပြပြီးသွားတာလေတခိုးပြေးမှာထိုးဝင်ထားတာလေဒါပဲငါတို့ကမရှိတော့ဘူးဆိုတော့တိလို့ငါတို့ကတည်းကစစ်ကားနဲ့အလုံးကြီးနဲ့ငါတို့ဟုတ်လားမရှိတော့လို့ဆိုတော့စစ်ကားမစီးကုန်းကမီးဘာလို့သွားတာလေဟာမင်းမပြောဘူးလားမဟုတ်တကယ်ရှိနေသွားမရဲဘူးလေသူသေမှာကြောက်လို့အော်မရှိလို့သူတို့ကသွားတာမရှိမှန်းတိလို့သွားတာအော်ယူနဲ့လမ်းလျှောက်သွားလေးရပါတယ်ကွာစစ်ကားကြီးနဲ့သွားပြီဆိုတော့ပြောဖို့ကွာမင်းကလေစီးကုန်တာဗောဟန်ရေးပြတာလေဟန်ရေးပြတာအော်ငါကဟန်ရေးမပြနဲ့လို့မင်းတို့ဟန်ရေးပြတာရေးပြီးငါစီးကုန်တယ်လို့ပြောလေခုစီးကငါတို့ဘယ်နိုင်ငံမှငါတို့မပေးတော့ဘူးငါမှခိုးစည်းလည်းမလာတော့ဘူးငါတို့မှအောင်းထားတဲ့စီးတွေငါတို့ပြန်ပြန်ထုတ်နေရတာဟုတ်ဟုတ်ခိုးထားတဲ့စီးလည်းကုန်တော့မှာကုန်ပြီကုန်ဟုတ်ခိုးထားတဲ့စီးတွေမောင်းမောင်းပါအမထပ်ပြောလိုက်ပြီအေးထပ်ပြောမွန်ပြည်နယ်ဒီရေးမြို့နယ်မှာရှိတဲ့ကြီးရွာတွေကိုတဲ့အကြမ်းဖက်ဘုံကျဲအာမေရပါတော့ပြရရရရstandard army ပြန်ပြော standard army next one standard army hobby hobby ပြန်ပြော standard army standard army hobby ဟုတ်ကဲ့ hobby အဲ standard army က၄ရောင်းကနေပေါင်တစ်ထောင်ဘုံနဲ့ကျဲလိုက်တာဟာရရရငါတို့ရှိမှာပေါင်300နဲ့ပေါင်900ပဲရှိတယ်ဘာလို့ပေါင်တစ်ထောင်ဘုံနှလုံးတစ်ခါကျဲလိုက်တာအော်နှလုံးတစ်ခါလည်းကျဲနေပြီဟုတ်ဟုတ်အော်ပေါင်900နှလုံးတစ်ခါလည်းကျဲလိုက်တာဒီကောင်နေကောင်းနေဒီကောင်နေဒီလေးတက်ကဒီကတော့နဲ့သွားပြီခုနစစ်ကားတွေကစီကုံသားတယ်မလားဟုတ်ကဲ့ဟုတ်ကဲ့သူတို့တွေကစီမကုံအောင်လို့နှစ်ချောင်းမသွားတော့ဘူးကွာတချောင်းနဲ့နှလုံးပြစ်ပြီးကောင်းနေသွားလိုက်တာတော်လိုက်တာအဲ့ဒါအဲ့ဒါကျတော့ငါလေးတက်ကိုကြီးကြီးသွားပြီနှစ်ခေါက်သွားရင်နှစ်ခါကုံမယ်လေကွာတစ်ခါတည်းကုံအောင်လို့လုပ်တယ်ကောင်းတယ်ကောင်းတယ်ကောင်းတယ်အဲ့ပေါင်900ဘုံနှလုံးနဲ့ကျဲလိုက်တာပေါ့
ปีนี้ตัวอู้เตะพี่တော့คลิ้งแกตัวอู้ป่าวหวนปีดูคนอู้ที่ไก่ดันหยาว่ะเลยเลยดากว่าอ้าไม่รู้ซอรี่ซอรี่ซอรี่โหปีดูฤทธิ์ที่เลยดาอ๋อๆใส่ไม่คล้อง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 ดาเปลี่ยนดิพยาจองตะลงเนี่ยลูนี่ไอ้ຫນະລົງပြက်ຊີ້ຕົວແດ່ຫ້າແຍ່ຍ່າພຍາຈອງပြက်ຊີ້ດາໂຕດິນແທ້ມາບິໂອແນ່ອ້າຫໍ ดีงั้นเราได้ชุบจี้อ่ะพยาธิเดเจ้านี่ส่งแล้วละหัตตะผิดวาเลยเปลี่ยนดีกว่าเนี่ยตัวที่มาบ้านปะพี่แล้วพยาธิเดเจ้านี่ส่งเดลุดาเมแลหัตตะผิดวาเลยเมพยาเจ้าที่วาเลยไม่เปล่าเนี่ยไม่เปล่าไม่เปล่าไม่เปล่าเนาะนอกพี่แล้วสิดีเดดีเลโรမျိုးเนี่ยมาแล้วดิอาจารย์พัดอามียะบ่เนาะอ่ะสแตนดาร์ดอามียะเฮ้ยสแตนดาร์ดอามียะดิคาลายะนี่ 过大四九幺，第五六，过大四九幺第五六吧。过大四九幺，过大四九幺，好个。过大四九幺，好个。过大四九幺，好个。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 好个。过大四九
Apasai Amiya Ami. Apasai Amiya Ami. Kau ni dah, aku nama ni ngah cai deh. Tapi cuci juga ngah jauh nama jauh ni. Oh, si dia apa dia? Si dia ngah dekat dia. Kau kau ini ngah jauh ni. Di dalam ini ada dia ada di Yangon, bukan lama ini masih ada di Legu Myoma Yesakango. Awalnya main ni je lah, dapat. Hah, lebih mana? Awalnya main ni kau ni. Di kau ni yang lek awal, awalnya main ni ni berchecker ni ni kau tu tu. Papi awal ni. Awalnya ni dah ye tu uti gay dah ya awal ni. Oh, ye tu yang mabion ni, yang dia ngalui sejak kau mati buat ya. Ye ye tu uti dapat, tui awal lah. Dah ya awal. Uti gay dah ya awal ya ni. Okay, okay. Kubi main lebih awal ni. Kubi main lebih awal ni. Yang ye tu ngalui yang yang tanah lain ni. Dek kubi mana? Oh, mian lek awal lah, mian ni dia.好好好，好个，好个。古北人上麦的。呀呀呀！好个，好个，古北麦的好。好个，记得了吧？你这个应该可怜有你妈的。可怜有，可怜有，可怜有么不？可怜有偏表。可怜有。你说完。可怜有。后面。可怜有你妈，托马有啊哪人？把到的三一带来的，江巴西带过，啊不，三单带，三单带，三单带阿米是打的过的，到来带的呀。嗯。带开别开，别开来的。别开来的，把别话嘞。嗯。 那怕别人带我撇家，我把你撇，带我走，哎，你没有，我把你撇啊，没的。好，我把你撇啊，没。我如果俺那样的不啦？好个，就那没身上的，亲家阿五阿罗，他嘞，别个人来嘛。他没，别个人来，是不咯？别个人来，哈。你阿妈你对话。好，不能不嘞。阿五阿五。他多比多比多比，要，要么在那路老呢。好个好个。我那边么在那路，你可能没有人家没修住，哎，老呢我们包比着啥来着？ 路大啥事的不？哦，没，我们还标标吧，我们还标标，别样的，没有过，十号我家那来搞你了呗。好个吧，不过咱周边刚嘛十的五，嗯，嘛贵咱云南江嘛十五，十块咱个雷米嘛二五，十块咱不雷米嘛得五零五，数数帮那十块那五，那十七五啊罗，啊大标标罗，啊大标多嘞。呀，你们，啊大标多了，啊大标多了，巴黎嘞。 啊嘛，今朝你不干哩，请假哩。我今朝不干对啦。好好好。好，那十块年的耶，你那是研究部，喏吧。那十块年的嘛，那十块年要，我都不干送香哇。好不，那十块要对的，那十块年要，这五零万的说，那十块年要送香哇的不？好。啊，后头你我都不干，那十块年要送香的。好的好的。那十块年的嘛，那十块年要送香的是咯，一吨在数咯。要吨在不？好比，等你嘛，等我超生阿爷数咯。等你嘛，等我超生阿爸。 没一段难哦呗，没一段难哦。没一段难哦。好好好，好呀。阿拉属于阿罗，第六零阿罗变四十二了没？啊，比如阿罗第加的老古阿罗的阿尼，要包大水没？包点水没？喏，加给的晒加给的嘛，可能阿罗加的阿罗六零，阿罗等一下阿罗话七年的米，七年的米。阿巴罗阿拉呗，对啦，本来包呢，怕高的路呗。哦，阿巴罗西也包大水的，那我对的，零五呢？哦，西也包大水的，那我对的，零五呢？哦。 มาพี่มาหมดบารุตะกะลงว่าเอียพี่มาหมดโอ้โหบารุบารุจุนน้องว่าตัวจุนน้องซีซีซีเลยจุนน้องลบบารุโอเคโอเคเสียสักคำจุนน้องน้าเท่ามันน้องโอเคโอเคฮะยังไม่งาช่วยเดียวนี่ละบารุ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 บ
ဘာလို့ဝါတာလဲအဒီအမ်းမျိုးနဲ့ပတ်သက်ပြီးတော့မျိုးပတ်ချလဲပတ်ဝိုင်းနာတာပါဟာသွားပြီဟုတ်လားဟုတ်ကဲ့ဟုတ်ကဲ့ထွက်ပေါ့မရှိတော့ဘူးကွာဟုတ်ကဲ့ဟုတ်ကဲ့သွားပြီမရှိတော့မရှိတော့ထွက်ပေါ့မရှိငါတို့အသက်ပြောက်ဖို့သာပြင်နာတော့ကွာဟုတ်ဟုတ်ဟုတ်ဘာလို့ဒီတက်ကချင်းညာတက်တည်းတက်ပြက်ပြီးတော့ပေါ့နော်တေးကြီးတန်ရရတဲ့လူအများပြားရှိနေတယ်ဗျထွက်ပြေးတဲ့လူကလည်းထွက်ပြေးတယ်လက်နှက်ချတဲ့လူကလက်နှက်ချတယ်အလံပြူထောင်တဲ့လူကလည်းအလံပြူထောင်တယ်ဗျဟာဒီကားထဲမှာတက်ထဲမှာအဘတို့အချင်းချင်းကိုအလံပြူထောင်မဲ့သူထောင်မဲ့ငါထောင်မဲ့သူကမထောင်ငါမထောင်အချင်းချင်းအချင်းများပြီးတော့ဘာဖြစ်လဲမစင်းစားပဲနဲ့ဒီအချင်းချင်းပြစ်ခတ်နေကြတယ်ဗျဟာကွာအချင်းချင်းပြန်ပြစ်ခတ်နေပြီလားဟာဟာတက်သွင်းတဘုံထားနေပြီဆိုတော့ဒါပဲအဲ့ဒါအဲ့ဒါဆိုတော့သွားပြီရှင်းပါလေကွာကြာကြာနေနေတက်သွင်းတဘုံထားနေရင်မကောက်ဘူးတက်ချုံနဲ့ဒူးချုပ်ကလေစင်မော်တက်ပြီးထိုးရုံပဲကြံတော့တယ်အဲ့တက်ထဲမှာလည်းဒီပချက်လည်းရန်သူတွေကပိတ်ဝိုင်းနာတဲ့အပြင်ကိုစာနဲ့ရိတ်ခါတွေကလည်းပြတ်တော့အဲ့တက်ကြီးကဘာဖြစ်နေလဲဆိုတော့ဒီကျွန်တော်တို့ဒီကာလာတုတ်ကြီးလို့ဖြစ်နေတာဘလို့ကာလာတုတ်ကြီးလဲငရဲတွင်းလို့ပေါ့ဗျငရဲတွင်းဖြစ်နေတာငါတို့အိမ်မှာငရဲဟာဟိအောင်ငါတို့ငါတို့စစ်တက်ကငရဲတက်ကြီးဖြစ်နေတာဟုတ်တယ်ဟုတ်တယ်ဗျဟာတက်ထဲမှာငရဲကန်းလို့ပဲဖြစ်နေဟုတ်ပါဟိအောင်ငရဲကန်းမိနေငါတို့ဒီအသေးမကျွမ်းသေးသေးရတော့ဒီဒီကောင်တွေကတော့ပြန်ပြီးငါတို့တိုက်ခိုင်းมาပဲအမြဲတမ်းရှုံးมาပဲအမြဲတမ်းရှုံးมาတိတယ်ငါတိတိမောင်မောင်ဒီမှာဒီကြောင်းလေးပြောလိုက်မှာပါဟုတ်ပဲပြောတော့ပြောတော့မင်းပြောတော့ဒီတင်ငန်းပြက်ဝါသွားရဲ့ဘာတင်ငန်းပြက်ဝါသွားရဲ့လေမဟုတ် तू อ่ะတင်ငန်းဖြတ်တာလေတင်ငန်းကိုဖြတ်တာဟုတ်ငေါ့အဲ့ဒါဒီမပြောနဲ့တော့အဲ့ဒါဒီမပြောနဲ့တော့ငေါ့ပြောမင်းပြောပြန်ရှိတာအဲ့သူ့ရဲ့နေမြေမှာရှိတဲ့ဒီစကိုင်းတိုင်းကမ်းပလူမျိုးနဲ့ဒီဇီးကုန်းရွာမှာရှိတဲ့ဒီအကျန်းဖတ်6ရှုံးကောင်စီလက်ပါစေစခန်းကအကျံဖတ်မဟုတ် standard အာ standard စစ်ရှုံးကောင်စီလက်ပါစေဟုတ်ပြီပြန်ပြော standard ဟုတ်ပြီစစ်ရှုံးကောင်စီလက်ပါစေစစ်ရှုံးကောင်စီလို့မပြောနဲ့လေကွာ standard army ရဲ့လက်အောက်ခံအာ standard army ရဲ့လက်အောက်ခံဟုတ်ပြီဟုတ်ကဲ့ရဲတပ်သားတအူရတဲ့ G3 တက်လက်နဲ့အတူလက်နက်ခဲယမ်းတွေယူဆောင်ပြီးတော့ဒီကမ်ဘလူတော်လိုင်းရေးတပ်တပ်မဟာ၄ဌာနမှာအလင်းဝင်သွားတယ်တဲ့ဗျဝင်ပြန်ပြီလားဝင်သွားတယ်ဝင်သွားတယ်ဟာဟုတ်ဟုတ်ဒီကောင်ဒီရလဲကွာအလင်းကားနေလကအလံမျိုးထောင်းမယ်အလင်းဝင်မယ်လက်နဲ့တည်းယူဝါမယ်ဟာဒါလေးပဲဒီကောင်ဒီတက်လားကွာစိတ်ဓာတ်မှမရှိတာဟုတ်အထက်ကစီခိုင်းလို့တာတိုက်နေတာစိတ်ဓာတ်မှမရှိတာဟုတ်တော့ကွာကျွန်တော်တို့စိတ်ဓာတ်ရှိပါမယ်လို့တခြားလေးပြောပြပါနော်ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ကပြောခိုင်းတယ်လို့ပြောပြပါသိလားဟုတ်ကဲ့ဟုတ်ကဲ့ဘာဟုတ်ကဲ့လေဟာမပြောကဒီ KMB နဲ့အစီယုံ KNU တက်မဟာ3နယ်မြေမှာပေါ့နော်ဒီညောင်လေးပင်ခရိုင်နဲ့တက်မဟာ6နယ်မြေဒူပလာယာခရိုင်မှာတဲ့ဘာလို့စစ်ကောင်စီဘက်ကလေးချောင်းနဲ့ဘုံသွားကျဲလိုက်တာအဲ့ဒါငါကျဲခိုင်းတာလေကွာဘာဖြစ်အချင်းဒီဘာသူကငါ့ကိုပြောလက်နက်ကြီးတွေလည်းပါတယ်ဗောနော်မညာမတာတိုက်ခိုက်လိုက်တာတဲ့အရက်သားပြည်သူတွေထိခိုက်ဒဏ်ရာရသွားတယ်ဗျဟာလာပြန်ပြီလားကွာရှေ့မှာလည်းရက်သားပြည်သူတွေထိတယ်အခုလည်းရက်သားပြည်သူတွေထိတယ်ဟာဟာဒီကောင်ကြီးကကွာပြည်သူနဲ့ရန်သူတို့များမခွဲခြားတတ်ဘူးလားမခွဲခြားတတ်ဘူးကမခွဲခြားတတ်ဘူးဆိုတာသူတို့မှခွဲခြားနိုင်တဲ့အုံနောက်မပါလားโอ้มิ้นหลูမျိုးပေါ့ဟုတ်ကဲ့ဟုတ်ကဲ့အမဟုတ်ဘူးဟုတ်ကျွန်တော်ခွဲကြနိုင်အေးခွဲကြနိုင်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ပြီပြောနောက်ပြီးတော့ကျွန်တော်ရခိုင်ပြည်နယ်ဟုတ်ပြီအေးအေးပိတ်ဆို့တိုက်ခိုက်နေတဲ့ဒေသအမ်းမျိုးနယ်အတွင်းမှာပေါ့နော်ဗျဘာဖြစ်လဲဒီစစ်ကောင်စီဘက်ကအဲအဲဘာလို့ standard army ကဘုံမူတူဘုံမူဘာဘုံမီလေဘုံမူဘာဖြစ်လဲဘုံမူအစစ်ရှိတဲ့အဲဘုံမူအစစ်ရှိတဲ့အရာရှိတူကဒီအစာရေစာငတ်ပြတ်ပြီးတော့တေဆုံးသွားတယ်ဗျဟာကွာဒီကောင်ကခေါင်းဆောင်ကောင်ပြီးသားတယ်ကွာဘာဖြစ်လဲဆိုတော့ဒီအောက်လက်ငယ်သားတွေကိုကြွေးမယ် तू ကအငတ်ခံမယ်ဆိုတော့စိတ်ထဲမျိုး तू မှရှိတာကွာချီကျူးတယ်ချီကျူးဟုတ်ဟိုးဟိုးခုနကတော့ဆိုတော့တို့ဖွဲ့နှုတွေပါလေစားရသေးတယ်ပေါ့နော်အဲဒီအခုဒီဘိုမူကဖွဲ့နှုမစားလို့ဩအစာရေးသားငတ်ပြတ်ပြီဟုတ်အသေးနှုတာဟုတ်အသေးနှုတာဖွဲ့နှုမစားဘူးဟုတ်ဟုတ်ဖွဲ့နှုမစားဘူးเนาะဟုတ်ပြီဒီကောင်ကတော့ဂုံပြူရမယ်ဂုံပြူရမယ်ဂုံပြူရမယ်ဒီကောင်ဂုံပြူရမယ်ဟုတ်ပြီဟုတ်ပြီအဲ့ဒါဆိုရင်ကွာမင်းငါတခုပြောမယ်ဟုတ်ဟုတ်မင်းငါအရေးလည်းမယူအပြစ်လည်းမတင်ဟုတ်ကဲ့ပါမြို့ကမေးရရှိတဲ့မေးခွန်းလေးတွေမြို့ကမေးမယ်ငါ့ကိုရဲတင်းတာမင်းငါ့ကိုဖြေတော့အော်ဆရာသပဲ့ချင်းဟုတ်ကဲ့ဟုတ်ကဲ့ဖြေမယ်ဖြေမယ်ပါငါလည်းလူသားတယောက်ပဲကွာဟုတ်ကဲ့ပါအမားတွေလည်းငါတိတယ်ကွာအမှန်မပြင်းနိုင်တာခက်တယ်နော်အဲ့လိုလို့မင်းငါ့ကိုမေးတဲ့ဥစ္စာလူအမှန်ကန်နေငါ့ကိုဖြေပေးကွာမြို့ကအရေးလည်းမယူအပြစ်လည်းမတင်မင်းဖြေတဲ့ဥစ္စာတွေလည်းအပြစ်ဖြစ်ခဲ့ရင်ငါတက်ချုပ်ကြီးကငါမတင်ပြဘူးဘောပေါ့တော့ဟုတ်တကယ်ကျွန်တော်တကယ်ဖြေလို့မှားသွားရင်အဘတကယ်ပြည့်မြူနော်မယူဆရာသမီးရင်းနေနော်မယူပါဘူးကွာမယူပါဘူးအဘမေးလို့ကျွန်တော်ဖြေတာနော်အေးဟုတ်ပြီကွာဘာမေးမှလားကွာနေမြို့ငါအမှန်ကန်လေးတော့ငါ့ကိုဖြေပြီးတော့အမှန်ကန်ဖြေပြီးဟုတ်ပြီမြန်မာနိုင်ငံမှာအပေါ်ဆုံးကဘာလဲကွာမွေးရည်စေးဝါးလေးပါ
มุยเสียฮะฮะก็บ้ามาไอ้เนี่ยมาไหนงั้นนับบัตรเด็กมุยเสียวะอะคุณเรามาบ้าบ้าเลยล้อเสียห่างก้าวอะบ้ารูปพามีรอท่องชาดันนั่นเนี่ยเป็นสิ่งที่เดี๋ยวนี้อะคุณลุลาบีรอเบ่งยูเดียวกูเนี่ยนานเด็กมีรอยาวชาดันเลยคุณจะพามีแบบนี้อ๋ออะไรจะมุลูอ๋อมุยเสียวะนับบัตรเด็กอะจังเนี่ยมามาบ่นว่ามุยเสียวะฮู้บีอะไรส่วนเนี่ยมาไหนงั้นมาชาจงว่าบ้าเลยกว่ากูจินซาเดียเลยกูจินซาเดียอะรู้กูเรียกว่
อ้าวจังปิดดูดิทุกข์ยอมอ้าวแล้วสู้ญาติมานั่งงามอะก้องซุงหว่าบ่าเลยเล่นๆหมู่เล่นๆหมู่ตะชุบจีอ่ะนี่สาบีงารู้ดิเล่นๆเนี่ยเปียบ่าเลยห่าวแต่อบ้ารู้อ่ะสาบีแล้วตะชุบจีโหเล่นๆเอาบ้ารู้เอาละไงตาเนี่ยตะชุบจีโหเล่นๆตะชุบจีอ่ะนี่ภิโรตะเด้มีเดียวเล่นๆเออตะเด้มีเดียเนี่ยเปลี่ยนจ้าเยดิเปลี่ยนจ้าเยดิเนี่ยปิดดูลูรู้เล่นๆอ๋อเล่นๆหมู่ดิอึนๆเนี่ยตั้วละเล่นๆหมู่ตันเนี่ยอ
อ๋อบ้าบ้าแบบยิ่งมีอยู่สูงอ๋อมีอยู่สูงอ๋อมีอยู่สูงอ๋อแล้วส่วนกบ้ามาปีนยาไม่ปอจงว่าประตูเลยเป็นไงเนี่ยอ๋อบ้าจันนรุ่มยามาไหนแกอารมณ์ยามาไหนแกปีนยาไม่ปอลุงอารมณ์อาณาติเขาได้เลยโอ้ไม่ทารีโดยาบีกบ้ามาลูดตมาอัมยาจงว่าเป็นไงเนี่ยกว่าจันนรุ่มยามาไหนแกไม่เปล่าฮะพับพับพี่ลูเลยอ๋อเลยเนี่ยบงเจเดลูดตัดเดียวอารมณ์มิโชเดอ๋อบ้าโคตรลอยเลยบุญเลี้ยงไปจี เยอะๆสับปีดูดูตั้งไปเช่นนู้นมาเช่นกันกบ้ามาลูดอลูดอะไรปีนยาอะไรอ่ะปอตัวเป็นไงเงี้ยเลยกว่ายามาไหนเงี้ยไหมฮะเหรอพาเลยจันนรุ่นไหนเงี้ยมาลูดอลูดอะไรปอเลยทำไมแม่บารุอาณาเต็งเราไม่ใช่หรอตัวเรียกกูมีว่ามาเดียวไม่ใช่หรอตัวเรียกคลีดีอ่ะปีนยาอะไรปอจันนรุ่นยามาไหนเงี้ยไหมบ่ฮัลโหลฮัลโหลเด็กไม่เปลี่ยนเว้ยมาเว้ยจีเลยจันนรุ่นยังไหนเงี้ยดิบูเดียมยาตรงไปไหนเงี้ย จะน้องมีมาไหนกันไหมบ่ฮัลโหลฮัลโหลเด็กไม่เปลี่ยนเว้ยมาเว้ยจีเลยจะน้องมีไหนกันดิบูเดียมยาตรงไปไหนนะพี่รอไปเลยครูนี่เดียวก็ยาวเนี่ยชั้นยาวหน่าวเนาะบิลเลียนเลียเนี่ยยาวหน่าวครูนี่เดียวก็เวรเลยแต่ชั้นต่างตรงมือลุงอาทิตย์หนึ่งอาทิตย์หนึ่งอาทิตย์หนึ่งกบ้ามาเสียงยังตรงไหนกันไปไหนกันยามาไหนกันไหมไม่คุณน่ะพี่รอชั้นอะไรสูอ่ะคุณว่าเบี้ยวน้อยไปเลยว่ะชั้นอะไรก็ดิครูนี่เดียวก็ชั้นอะไรจะน้องร
မယ်ဟုတ်တယ်မှန်တာပေါ့ကွာအာ